တကူးသည်ကြံအုတ်ကြော်ဤယရနာဘူးရွှေမန်းကလေးမုနီရှင်တော်မြတ်တန်ကောင်းမှုကိုကုသူသူဆုံးတွဲကယောဂီတပည့်ပကုန်းတက်တင်မြမရဲ့ခြင်းမူအတိတ်ပဲပေါ်လွင်နေအောင်ငါရဲ့ခြင်းများပဲနေတိကူကူဘဝကီလံဝဲကောင်းမှုပရမေတောင်းစုကိုကျွေမြစ်တာစီတနာဝန်းတွင်ပြေရခတ်သေးအင်းငိမ့်နေရင်ကြပါစေတာတကူတဲ့ကြာဟုတ်ကြော်ဧရတနာဘူးရွှေမန္တလေးမုနီရှင်တော်မြတ်တန်ကောင်းမှုကုသိုလ်သူဆုံးွဲကယောဂီတပည့်ပကုန်းတက်တည်မြမရဲ့ခြင်းမူအတိတ်ပဲပေါ်လွင်နေဟောင်းမှာခြင်းများပဲနေတဲ့ကူကူဘွားကီလံဝဲကောင်းမှုပရမေတောင်းစုကျွေမြစ်တာစေတနာဝန်းတွင်ပြရကတဲ့အင်းကြီးကြပါစေနေတဲ့ရဲ့တကြံတို့ဟူတာမယုလာရဲ့မြမာတို့ဟံပံတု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 ံချောင်းလာရင်ခိုက်ခိုက်တော့ဘတော်နေအောင်မျက်နှာထားလေးကချစ်စရာလာသွေးဆုံးဘီဒီကြောမလေးနှုတ်ကတာရင်အင်းလေးပြန်ပဲ့ပဲ့လေးမင်းပြောပါစေမင်းပြောပါစေပရောပန်းလေးနဲ့လာတဲ့ချစ်သူကြီးလာသွေးဆုံးလူကြော့မလေးနှော့ကတာရင်အင်းလေးပြန်ပဲ့ပဲ့လေးမင်းပြောပါစေမင်းပြောပါစေပြောက်ပန်းလေးနဲ့လာတဲ့ချစ်သူ